ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကွန်ကန့် Entertainment YouTube Channel ကနေပြန်လည်ကြိုဆိုပါရစေ။ပရိသတ်များရှင်။ကမ္ဘာအစည်းအဝေးနိုင်ငံအားလုံးရဲ့အလွန်ထိရှလွယ်ပြီးဖွံ့ဖြိုးမှုမရှိတဲ့စီးပွားရေးကပြည်တွင်းစစ်ပွဲတွေ၊ဂိုင်းကနောက်ကွဲပြားမှုတွေ၊လူမျိုးစုပဋိပက္ခတွေကိုဇက်တိုက်ဖြစ်ပေါ်စေပါလေ။လူသားတိုင်းဟာအခြေခံလူနေမှုပုံစံကိုခံစားနိုင်ကြစေဖို့ကမ္ဘာပေါ်မှာလုံလောက်တဲ့ကြွယ်ဝမှုနဲ့တယံဇာတတွေရှိနေပေမဲ့ကမ္ဘာအစည်းအဝေးဆုံးသုံးနိုင်ငံဖြစ်တဲ့ဘူရွန်ဒီ၊ဗဟိုအာဖရိက၊ကွန်ဂိုတို့မှပြည်သူတွေကစိတ်ပျက်ဖွယ်ဆင်းရဲဒုက္ခတွေအကြားမှာဆက်လက်ရှင်သန်နေကြပါလေ။တင်းချာပညာရှင်အီလီခါမာရော့ကစီးရင်မွေးတီချင်းကမိမိမကျူးလွန်သောပြစ်မှုအတွက်အပြစ်ဒဏ်ပေးခံရတာနဲ့တူနေကြောင်းကိုလည်းပြောခဲ့ပါလေ။အာနာရှင်တွေနဲ့အာဂရိလိုက်စားတဲ့အစိုးရတွေကအလွန်ကြွယ်ဝချမ်းသာသောနိုင်ငံတစ်နိုင်ငံကိုစီးရင်မွေးတီတဲ့နိုင်ငံအဖြစ်ကိုရောက်ရှိသွားစေနိုင်ပါလေ။ထိုအတူကောင်းမွန်ဖြစ်ကိုလိုနီပြုခံရမှု၊တရားဥပဒေအားနည်းမှု၊စစ်ပွဲတွေဖြစ်ပွားမှု၊တိုင်းပြည်မတည်ငြိမ်မှု၊ရာသီဥတုပြောင်းလဲမှု၊ရန်လိုပြီးကျူးကျော်တဲ့အိမ်နီးချင်းတွေရှိနေမှုတို့ကလည်းနိုင်ငံတစ်ခုကိုစီးရင်မွေးတီစေနိုင်ပါလေ။ရှိရှိစီးရင်မွေးတည်မှုကိုအကြောင်းတစ်ခုနဲ့ထောက်ပြဖို့မလွယ်ကူတော့စီးပွားရေးပညာရှင်တွေကစီးရင်တွင်တန်တရားလို့ညွှန်ဆိုခဲ့ပါသည်။ဥပမာအားဖြင့်ကျွေးတင်နေတဲ့နိုင်ငံတစ်ခုဟာကောင်းမွန်သောစာသင်ကျောင်းတွေကိုထူထောင်နိုင်မှာမဟုတ်ဘဲပညာရေးချို့တဲ့လူသားအင်အားတွေကပြဿနာတွေကိုကင်တွယ်ဖြေရှင်းတာနဲ့နိုင်ငံသားရင်းနှီးမြှုပ်နှံမှုတွေဆွေးဆောင်နိုင်တဲ့အခြေအနေတွေကိုဖန်တီးခြင်းမှာစွမ်းရည်ထက်မြတ်မှုရော့နေနေပါသည်။ဒီကနေ့မှာတော့ကမ္ဘာအစည်းအဝေးဆုံးနိုင်ငံအချို့ကိုပြောပြတင်ဆက်ပေးဖို့ရွေးချယ်ထားပါတယ်။ပြောပြမှုကိုမစခင်မှာတန်စင်တို့ရဲ့ channel ကို like and subscribe နဲ့အားပေးဖို့တောင်းဆိုချင်ပါတယ်။ဘௌဒ္ဓတရားပွဲအကြောင်းအရာတွေတင်နိုင်သိရှိစေဖို့ဘေးနားမှာရှိတဲ့အချက်ပေးခေါင်းလောင်းကိုနှိပ်ထားပေးပါရှင်။ပထမဆုံးပြောပြမှာကတော့မာဒါဂတ်စကာအာဖရိကတိုက်အရှေ့ပိုင်းကမ်းခြေမှကီလိုမီတာ400အကွာမှတည်ရှိတဲ့မာဒါဂတ်စကာနိုင်ငံဟာကမ္ဘာပေါ်မှာစရုပ်ထအကြီးဆုံးကျွန်းနိုင်ငံဖြစ်ပါတယ်။အာအသင်းမွေတောရင်းတရိတ်ဆန်တွေရှိပြီးဖွံ့ဖြိုးနေတဲ့ခရီးသွားလုပ်ငန်းကမာဒါဂတ်စကာနိုင်ငံကိုဆင်းရဲတွေမှမလွတ်မြောက်နိုင်ပါဘူး။ပြည်သူအများစုကစိုက်ပျိုးရေးလုပ်ငန်းပေါ်မှာသာအသက်မွေးမြူဖို့မိခိုနေကြရပြီးအထူးသဖြင့်ရာသီဥတုနဲ့ဆက်နွယ်နေတဲ့ဘေးဒုက္ခတွေကနိုင်ငံစီးပွားရေးကိုချိနဲ့စေပါလေ။မာဒါဂတ်စကာနိုင်ငံဟာ1960ပြည့်နှစ်မှာပြင်သစ်နိုင်ငံမှာလွတ်လပ်ရေးရရှိခဲ့ချိန်ကစလို့နိုင်ငံရေးမတည်ငြိမ်မှုတွေအကြမ်းဖက်တဲ့အာဏာသိမ်းမှုတွေအငင်းပွားခံခဲ့ရတဲ့ရွေးကောက်ပွဲတွေကိုတွေ့ကြုံခဲ့ရပါသည်ဒုတိယပြောပြမယ့်နိုင်ငံကတော့ကွန်မိုရော့စ်အိန္ဒိယသမုဒ္ဒရာအတွင်းကမီးတောင်ကျွန်းစုတစ်ခုဖြစ်တဲ့ကွန်မိုရော့စ်နိုင်ငံဟာမိုဇမ်ဘစ်ဂျေလန်ကျောင်းရင်မြောက်ဘက်မှာတည်ရှိပြီးအသစ်ဆက်ဆက်ကမ်းခြေတွေထူးခြားသောတစ်တောစိုက်ခင်းတွေရှိတဲ့သဘာဝတုခဘုံတစ်ခုဖြစ်ပါသည်ဒါပေမဲ့စီးပွားရေးစကားနဲ့ပြောရမယ်ဆိုရင်ကွန်မိုရော့စ်ကအိမ်မက်ဆိုးနေရာတစ်ခုဖြစ်နေပါတယ်ပညာတက်မြောက်မှုနေပါပြီးကျွမ်းကျင်မှုနှဲပါတဲ့လုံသားအင်အားစုတွေအကြားအလုတ်လက်မဲ့နှုံမြင့်တက်နေတော့ပြပငွေကြီးနေနေပညာအကူအညီကိုသာမိခိုနေပါလေမိတောင်ပြတွေဖုံးနေတဲ့ကွန်မိုရော့စ်နိုင်ငံရဲ့မြေလွှာတွေကစိုက်ပျိုးရေးလုပ်ငန်းလုပ်ဖို့မသင့်လျော်ပေမယ့်လူငယ်အများစုနဲ့လှိမ့်မြန်စွာတိုးတက်များပြားလာနေတဲ့လူဦးရေ8000ကဝမ်းစာဖူးလုံယုံသာရရှိတဲ့စိုက်ပျိုးရေးလုပ်ငန်းနဲ့အတူခရီးသွားလုပ်ငန်းငါးဖမ်းလုပ်ငန်းနိုင်ငံရဲ့စီးပွားရေးကြောရိုးဖြစ်တဲ့တစ်တောလုပ်ငန်းတို့နဲ့အသက်မွေးမြူချပါသည်။ကွန်မိုရော့စ်နိုင်ငံဟာ1984ခုနှစ်မှာပြင်သစ်တို့ထံကလွတ်လပ်ရေးရရှိခဲ့ပြီးတော့နိုင်ငံရေးမတည်ငြိမ်မှုကိုနှစ်ကာလကြာရှည်စွာရင်ဆိုင်ခဲ့ရပါတယ်။နိုင်ငံစီးပွားရေးမှာလည်းကျဆင်းခဲ့ပြီးလူအများကိုနိုင်ငံမှထွက်ခွာသွားစေခဲ့ပါသည်။တတိယပြောပြမယ့်နိုင်ငံကတော့တောင်ဆူဒန်နိုင်ငံဖြစ်ပါသည်။တောင်ဆူဒန်ကအာဖရိကတိုက်ရဲ့အရှေ့လျဆုံးပြည်တွင်းစစ်ဆူဒန်စစ်ပွဲအပြီး6နှစ်အကြာ2011ခုနှစ်ဇူလိုင်လ17ရက်မှာမွေးဖွားခဲ့တဲ့အသစ်ဆက်ဆက်နိုင်ငံဖြစ်ပါတယ်။ဒါပေမဲ့အကြမ်းဖက်မှုတွေကရုပ်ပြက်ဆင်းပြက်ဆက်လက်ဖြစ်ပွားနေခဲ့တဲ့ကုန်းတွင်ပိတ်နိုင်ငံတောင်ဆူဒန်ဟာလူဦးရေ 12.5 သန်းရှိပါတယ်။တောင်ဆူဒန်နိုင်ငံကိုဆူဒန်နိုင်ငံရဲ့တောင်ဘက်ဖျားဒေသ10ခုကိုပေါင်းစုခဲ့ပြီးတိုင်းရင်းသားမျိုးနွယ်စု60ရှိပါသည်။တောင်ဆူဒန်နိုင်ငံဟာအလွန်ချမ်းသာကြွယ်ဝတဲ့နိုင်ငံတစ်ခုဖြစ်နိုင်ပေမဲ့နိုင်ငံရဲ့အဓိကပြည်ပပို့ကုန်ဖြစ်တဲ့ရေနံစည်းကြကြည့်လုံချုံရင်းနဲ့ဆက်နွယ်တဲ့ကုန်ကျစရိတ်တွေမြင့်တက်ခြင်းကနိုင်ငံစီးပွားရေးကိုထိခိုက်စေခဲ့ပါသည်။နောက်ဆုံးပြောပြမှာ Liberia အာဖရိကတိုက်မှာတက်တန်းအရှိဆုံးပြည်တော်စုနိုင်ငံတစ်ခုဖြစ်တဲ့ Liberia ကကမ္ဘာအစည်းအဝေးဆုံးနိုင်ငံတွေစည်းရင်းမှာကာလကြာရှည်စွာပါဝင်နေခဲ့ပါသည်။2003ခုနှစ်မှာပြည်တွင်းစစ်အဆုံးသတ်ခဲ့ပြီးတော့နိုင်ငံကငြိမ်းချမ်းတည်ငြိမ်ခဲ့ပေမယ့်အစိုးရတွေကပြဿနာတွေနဲ့နိုင်ငံတည်ဆောက်ရေးစိန်ခေါ်မှုတွေကိုထိရောက်စွာမဆောင်ရွက်နိုင်ခဲ့ပါဘူး။အရိယာခရခဲရီအပြင်
ပြည်သူလေးတသမာခုနှစ်တန်းဟာဖိပပို့ကုံတွင်ဇင်းနှောင်းကျဆင်းမှုနှင့်2014ခုနှစ်ကတောင်အာဖရိကတိုက်မှာဖြစ်ပွားခဲ့တဲ့အီဗိုလာရောဂါကိုခံခဲ့ရပါသည်။သို့သောတိုးတက်လာမှုနှင့်လူတအုပ်ချင်းအတတင်ထုတ်ကုန်တက်မှုအရအပြည်ပြည်ဆိုင်ရာငွေကြေးရမုံငွေအဖွဲ့ကလာမည့်နှစ်တွင်မှတည်တည်တသာတိုးတက်မှုတွေရှိမှဖြစ်ကြောင်းခန့်မှန်းခဲ့ပါသည်။အဒီလိုပြောင်းလဲသွားခြင်းရဲ့အကြောင်းတစ်ခုကတချ
ေဖြစ်ပါသည်။သူ၏အစိုးရဟာလောက်ကိန်ဖန်တီးပေးတာစီးပွားရေးပြောင်းလဲမှုတွေပြုလုပ်တာအရေးကြီးတဲ့အခြေခံအဆောက်အအုံလိုအပ်ချက်တွေကိုဆောင်ရွက်ပေးခဲ့ပြီးအပြုသဘောဆောင်တဲ့ရလဒ်တွေထွက်ပေါ်ခဲ့တာဖြစ်ပါသည်ရှင်။ဟုတ်ကဲ့ဒီကနေ့မှတော့တော်စံတော်ပြည်သက်တွေအတွက်ကမ္ဘာစည်းရင်းဆုံးနိုင်ငံတွေရဲ့အကြောင်းကိုပြောပြခဲ့တာပဲဖြစ်ပါလိမ့်ရှင်ဘုဒ္ဓတရားပွဲအကြောင်းများတွင်နောက်ရက်မှထပ်မံတင်ဆက်မှာဖြစ်တဲ့အတွက်ဆက်လက်ဆောင်မြော်ဖို့ဖိတ်ခေါ်ရင်းနှုတ်ဆက်ချင်ပါတယ်ကျေးဇူးတင်ပါတယ်ရှင်